সে উপরে মা বাবা ভালো ছেলে আছে তো সেম সে না নৌকা না করে আমার সাথে যেতে হবে মা সেই ইয়ে না সেই ইয়ে শিরে তো আর দূরে শিরে খাইনি ওই সাফ হয় না খাইনি আর আমার ছিল না তারপর আলুইয়া মার ছিল আলুইয়া তারপর ওদের আলুইয়া নি ফ্যাপুইয়া অঙ্ক দিল ফ্যাপুইয়া অঙ্ক আমি ফ্যাপুইয়া অঙ্ক দিল না এক বারে ফ্যাপুইয়া অঙ্ক দিয়ে ছিল উগাবে তো মারে না না এবার আসে কিন্তু গেলে দেবা গা ও আব ঠাকুর ঠাকুর বন্ধু আমি সে সারাই পারে আমার নিয়ে আমি জেনে যাবো পারবে এবার নিয়ে হব যে দীপাবলি ভালো জায়গা ছিল এই কাপে ও কাটি না লেই খাও বলি তো টিচার ও বুঝি সে আজ ওই ওদের নাম পৌনে নিয়ে চাই হ্যালো লেই খাও কোয়ে নি আর ও নি আর পিয়ে লে মা খাও না ও না দীপা মাছ রোশে কাপে ও একটা কুয়া ও গুলো লে মা খাও না আর এটা পোচা পোচা ঠাও সো রাখে কিন্তু বা মা পিও মা পিও পুলি মা পিও খাইনি দে খাইনি কোয়ালি না তো দেখি আমি শোয় নে পেশাল নিয়ে গাউনি নেই নেই খেয়ালি তারপরে ট্যাঙ্ক খাওয়ালে হ্যাঁ তাই নিয়ে দিবে দিবে ছানি না ছানি নেই গেলাই খেয়ে না নেই নেই ফি মিঠাই হয়েছে কোয়ালি হয়েছে পারে সম্পি চাউনি না চাউনি আমি মোচ্ছে ঠিক আমার তুই এমন এমন বউ মারে পা নাพี่ก็มาเชิญเซนูเลยเนี่ยนาฬิกาไปแล้วก็พี่ก็พูดอย่างนี้ว่าปวดนะเดี๋ยวเชิญลูกก็ลาเนี่ยจะพี่น้องเชิญสวยเลยเดี๋ยวลูกจะพี่น้องมาสวยเช่นกูนักเช่นกูคาเล่ไปเช่นพ่อมาเชิญจ้าเนาะป้าไปสวยเชิญลูกก็ลาไปสวยเลยตัวพี่นั้นลูกก็ไปมาเขาโอ้ที่เขาเรียกนั้นลูกใหญ่ที่ใจใหญ่แต่อีพี่ว่าผู้ชายใจนั้นลูกใหญ่ชอบนั้นลูกใหญ่หาแต่ยังมีแต่ตะควายสวยพอใส่มาไอ้ยาวในยาวอันนู้นเนี่ยสัตย์ยาวในยาวสัจจะอะไรมามาพี่ชาบเลยเนาะอันนู้นอันนู้นนี่เนี่ยสวยว่าตัวที่ชอบแนวรูปกลางไอ้รูปแนวรูปกลางเนี่ยหาสูตรชิ้นนั้นเชลูกก็กล้าพูดยังพี่อะไรกันเนาะนะพี่ว่าแบบพี่แบบพี่รู้เช่นเชรุเนาะเซนุยังเช่นนี้พี่เนี่ยอนุยังมาแล้วว่าอันนี้ยังต้องเลยเนาะอนุยังตัวเอพี่อะมองยังเลยว่านะที่เออโชว์เลยดิพี่ว่าตีเสร็จโชว์เลยไอ้มาเนี่ยเชรุเนาะมาตีมาตาเลยนี่นี่ยังไม่เช็ดเช็ดอะไรเช่นก็งงเขาเชรุเชรุก็งงเท่าไหร่นะตัวเอลูกกาลาเปียกตัวเดียวเลยแล้วพี่ว่าตีอะอนุยังเนี่ยมาดูแบบยิ่งดีกว่าเนาะมาลามาปาต้องยิ่งยิ่งเยอะเลยกว่าแต่ที่ทำดูนั่นแน่ไม่ดูได้หรอกพี่นะไอ้ที่บาลสูงเนี่ยแต่ยังไม่พัฒนาแค่เนี่ยกาลบาลน่ะสวยสนุกจริงนี่ยังไม่ต่อกันเลยเนี่ยที่แข่งรอรู้ว่าเราดี
Bon, on parle de la salle, là. Non, c'est bien, papa allait maintenant, c'est bien, papa allait très vite. Alors, on va chercher le parfait, mais donc, tu vas venir dans les. Nous avons lu un arbre, non, c'est bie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 n, non, tu y es, il t'en joue, t'en joue, tu sais, là, t'en joue, il va chercher la tête, non? Comme, oh. Elle est en joue, il y a bien, elle est morte, n'a aucun, il est mort, il y a rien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 . ที่เขาเนี่ยนู่นมาปอดีบาลูมาปอดีเลยสุดแบ็คกราวด์ยังไม่ใช่อะไรแบ็คกราวด์มาเชลูเนาะแบ็คกราวด์เขาเปียกเยอะเดี๋ยวเชลูเชียนอะไรเชียนมาแล้วว่าปอดอะไรเนาะผู้ชายมาปอดีด้วยโอ้โหดีเลยเชียนนะปีนี้ตัวดีดีเจ้าเลยจ้าเลยมาที่นี่เราเลยแล้วเชียนเด็กผู้ที่มาที่มายาวยาวอะไรบีบายาวเลยจะแซ่บเลยนะเดี๋ยวเชียนดูจ้าอากูเรียนเนาะอากูเรียนอย่างเราชอบเชียนเอ็มมันนี่นี่เราอันนี้เขาเปียกเลยดีใครเลยอันเด็กเลยคงว่าเรานี่นี่เราเลยเนี่ยดีค่ะเนาะเดี๋ยวมาพูดยอมยอมเลยเนาะพี่โอเคเออย่างจ้าเหรออันนี้ยอมมาป่าเราตัวมือว่าอย่างสักเรียนอักเรียนมาต้องอย่างเลยเดี๋ยวดันลูกไปกันเนาะลูกไปกันแล้วใช้พี่เลยพี่พี่มาเจอพักพี่มาสู้สู้เยอะโจลีเนาะโอ้พี่โอ้ดีเนี่ยบอกเนี่ยโจลีมันนี่ยอมเลยพี่พี่พอเลยไหมพี่พี่พี่อะไรมาหัวเราจะมาว่าโอ้เจ้าอะไรเนาะพี่พี่จะต้องอะไรมาพี่บุพี่พอเลยไหมพี่เอ๊ะโจเลยนะคุณเชื่อความลงในโซเชียลคุณนับย้อนนับย้อนใครที่เรียกคุณโซเชียลไหมนับย้อนใครเรียกวิวแชทวันนี้เด็กคดีกงโลเชสักคุณอักรันต้องมาเด็กมาชวนมีอยู่เราเนี่ยแน่ที่ได้ถึงนะถูกว่าเราพี่เราที่ทุกคนมาตีท้าวว่าเลยสุดเชื่อว่าแต่ยอออกเยอะเข้าวันนี้เลยจ้าเรามาเจ้าเนี่ยพี่เราที่ต้องเที่ยวปูเรือมาเย็นเดียวเย็นนะตรงนี้นะพี่เดบเชฟช่วยมาเชฟออกเลยนะแล้วว่าที่มันพูดตรงกว่าที่เขาเนี่ยเน้นมาชิมที่เขาเนี่ยมองมาชิมอะไรป่วยหรอนะฉันก็ช่วยอบเลยเด้วางเรื่องเชื่อสิ่งชิมเนาะพี่จะช่วยยังไงมันอยู่เนาะในนั้นพี่ไม่ใช่เด้พี่จะละพี่ป่วยนะมันต้องหลับเนาะอู้เราดีจริงๆพี่เราที่มาจากเราได้ป้ายอย่างนี้เต็มเลยป้ายอย่างนี้เราไม่ใช่สักอีเต็มเนาะแล้วเมื่อเที่ยงอะไรจ้าจะเอาวาลีนั่นเองไปเผาไปปีนี้สักหูดาจูได้ไหมใช่ไหมวาลีนั่นเองไปเผาเนาะมันเอาตรงใจเลยเอาที่ประกาศถอนเลยเอาที่เราดีนั่นตรงใจนะตรงนะเดี๋ยวบอกเราไปฟิล์มอพยพที่อยู่อาศัยปีวอสุดเชลูเจ้าบุรีสวยเป็นคนอาศัยที่อาศัยที่จะการงานชาอะไรนี่คือเชลูเนาะคุณมาเรียนเราเรียนในชุดเดียวกันไม่ใช่เนี่ยนี่แสดงชีวิตตรงมันเนาะไม่แย่อย่างว่าเนี่ยชอบตรงอย่างเลยไม่เป็นใจเลยเนาะไม่เป็นใจยอมเช่าชุดผ้าเลยนักเรียนรอดไว้เด็ดเป็นมันเนาะไม่แย่เลยไม่แย่อย่างเลยขยันอย่างเรากว่าขยันอย่างสุดแสนอย่างมากกว่าอันนี้แบบดูเลยไม่แย่อย่างเลยอันนี้เราแบบไม่ได้ปะปะเป็นเนาะอันนี้เราจะมาด่าอันนี้เนี่ยสัสเดค่ะเนาะอันนี้เราเนี่ยสัสเดค่ะดิจะต้องมาเลยมีแต่เกตมีอันเรดเนาะมาที่อันนี้เราเนี่ยเราจะมาต้องดูเนาะโอ้นี่โยยาวเนี่ยนี่ไม่แย่หมอเนาะนี่ไม่แย่นะไม่แย่แบบดูได้ยาวอยู่ต้องทาได้อะไรดีแกเขาไปเชิญรู้ไปยันในสาสวยมาสวยไม่ได้ปะปะเป็นเนาะอะไรอย่างนี้เชิญสาสวย
အဲ့တော့ဒီမှာအခုငါပြောဖို့မှာကြံခဲ့တဲ့ဟာတွေအကုန်လုံးရှယ်တော့ခြံခဲ့လိုက်နော်အဲ့မှာလည်းဖိပေါ်နေခြင်းအဲ့ဒီမှာအတွန့်ရှိရဆိုတော့ဟိုအကွင်းလိုက်ခုခုခုဆိုပြီးတော့လေအတင်းဖိရေပေါ်မဟုတ်နော်အဖိပေါ်နေတယ်ပဲအပေါ်ကငါပြောဖို့မှာဟိုဟာကြံနေငါပြောဆန်လေးပေါ့နော်ငါပြောဆန်ငါပြောဟိုဟာဒီလိုရှယ်တော့အဲ့ဒါလေးကိုအဖိပေါ်နေနဲ့ခြံခဲ့ရချားထဲမှာအမောက်လုံးဖြစ်နေတဲ့ဟာလေးပဲချဲ့မယ်ပြီးတော့အပြည့်မချဲ့ဘူးနော်ကျတော့အဖိပေါ်နေတယ်ပဲချဲ့အဲ့တော့အဲ့မှာငါပြောဒီရဲ့ဒီ outline ခဲရတယ်လို့ဒီချားလေးကောက်ထားဖို့လိုတယ်ဒီချားတော့မကောက်ထားဘူးမကောက်ထားဘူးဘာလို့မကောက်လဲဆိုချင်နည်းနည်းရေးကြတယ်နော်မရေးတတ်တဲ့အတွက်မသေးကြတဲ့လူကြတော့ဘလိုရေးရမလဲဆိုတော့ခဲလေးနဲ့အသေးစိတ်လေးနော်ခွက်ခွက်လေးကောက်ထားဒါဆိုချင်ပြောရအောင်နော်အဲ့ဒါချင်အနားသားလေးအရင်ပေါ်လိုက်ပေါ်နော်ဟိုကအောက်ခံအယောင်ထက်အပေါ်ကဟာလေးနော်အပေါ်ကပြောသေးရပါလေရှင်လိုက်ပေါ်တယ်ဒီပေါ်လေးမရှိဆိုရအောင်နော်ဒီပေါ်လေးကစားတောင်းလို့ပါဒီမှာကျတော့အောက်ခံကပြောဒီပါဝါဖြစ်တော့ရှယ်ရမစွဲတော့ဘူးနည်းနည်းလေးဟိုတုံလေးရှော့မှာဖြော့လိုက်ခေါ်ထုတ်နော်ဒီမှာငါပြောရလာမှာဖြစ်တော့ရှယ်ခေါ်ထုတ်လိုက်ဟုတ်ကဲ့ဒီကဒီငါပြောဖို့နေရမှာနော်စွဲပြီစွဲတဲ့ခါမှာပြောဖို့ကဒီလိုလာမယ်တက်ချာနော်ဒိုလာမယ်ဒိုသွားမယ်ဒီလိုသွားမယ်ဒီလိုလာမယ်ဒီလိုလေးပေါ်မှာဒီလိုလေးသွားမယ်နော်ဒီကောင်ကျဒီလိုလေးပြန်လာမယ်လေးမှာပြန်စုနော်ဒီကြီးပြီအဲ့မှာအလူရင်တွေပါပြန်မယ်အရင်ဆုံးမနော် P4 လေးနဲ့ပဲမင်းတို့မြင်ပြတယ်ချာအရင်စဆွဲတယ် P4 လေးနဲ့နော်အကြောင်းလည်းညီမစွဲဘူးပြီးတော့မှအမင်းရောက်နေချာစွဲမှာမတိတ်တဲ့နေရာကြီးမပြည့်တဲ့နေရာချာနည်းနည်းလေးလိုက်ပြီးတော့ပလန်လုပ်ရမယ်နော်ဒီကမှာဖြူလေးရှိတယ်နော်။အဲ့ဒီကမှာခောက်နေတယ်ခောက်တော့မနေနဲ့နည်းပိုရင့်နေအောင်ရှိတယ်။အဲ့ဒါချမ်းသာ။ပြီးရင်တော့အဖြူဆက်ဆက်တော့မရှိဘူးသူကမီးခိုးရောင်မီးခိုးရောင်လေးရှိတယ်နော်။အဲ့ဘရိယောင်လေးတွေကိုဆက်ဆက်လို့စက်ကူတန်းချမ်းပြလို့ရတယ်။မြင်းရှိရင်မနိုင်လေဟိုပါပေါ့5စင်တီမီတာတော့မြင်းလေးပဲဆိုတော့ပါအဲ့အနားသားရတဲ့အကွင်းလိုက်ကြီးမစိုးလို့အဖိပေါ်နေတယ်ဆိုဆိုရနော်နားလေးချက်ဆွဲလို့ရှိရင်လိုအပ်တဲ့နေရာလေးချက်ဆွဲလို့ရှိရင်ချက်ပေါ်ဖြစ်တော့အရှောင်ပြန်ပြောင်းမယ်နော်အဲ့မြင်းလေးပဲမြင်းလေးချက်တော့အဲ့လေးအစီကံလေးချိန်ကနေ day 1ကနေ80ပေါ့နော်လေ့ကျင့်တာလေးတို့လက်ကျတဲ့ဘောကဒီမှာအခက်အခဲမရှိဘူးနော်အပီပေါ့ဒီဒီပေါ့ပိုင်နေဘောကဒီမှာအခက်အခဲမရှိဘူးဒီကွန်ပိုင်နေတာအဲ့မှာပါလားအကြောင်းလိုက်ပြီးအစင်းလိုက်ပြီးနော်ငင်းရမမာလေးဖြစ်ပြီးလို့မဖြစ်ပါဘူးနော်နော်ဒီမှာမှာဟိုဂရေးအောင်လို့ဝင်လာရှိတယ်အဲ့ဒါလေးချက်ချင်းလေးစက်ကူပါတယ်နော်ပြီးမှတော့ဟိုလေ option menu လို့ပြန်ချက်လိုက်ပြီးရှင်ဟိုရောင်လေးဖြစ်သွားတော့ဖိပေါ်လေးမှာတော့လေအပေါ်ကိုပြန်လာချက်နော်ဖိလို့မှာအပေါ်ဖို့ပြန်လာချက်ဒီနားလေးမှာခုံခုံလေးဖြစ်နေတော့လေခေါင်းပေါင်းခုံခုံလေးဖြစ်နေအဲ့လေးပေါ်အောင်လို့ရှင်နော်ရှိရှိမရှိလိုက်ပေါ်လေဒီနော်ဟိုပြအရန်ပြရနေမှာတချို့နေရာမှာထိတ်ချွန်ချွန်လို့ဟိုထိတ်ထောင်လို့သုံးရနော်
ပြောင်းပြောင်းနော်ဟုတ်ကဲ့အခုဘာထက်မလဲအန်ဒီလေးချန်နေနေတယ်အန်ဒီဆိုနေနေနေအာဒါပါအန်ဒီလေးဆိုတော့ခရပ်ပလက်တဲ့ middle can be a red huh shit so sorry အဲ့ဒါလေးပို့ကောင်းအနီချက်ညိုးပဲလို့ရတာလေးဆက်လာပါနော်ခဏလေးချတယ်ဆက်ပြီနော်ဒီမှာဒီကြားထဲမှာကျတို့ live လို့မှာအရင်ရအောင်လိုက်ထည့်ပြီဒီချက်အခုဒီမှာဒီကောင်လေးကဒီကောင်ပါလဲဆိုတော့လေမကန်တာလေနော်မဂျန်တာမကန်တာမဂျန်တာအဲ့ဒါလေးနော်အဲ့ဒါလေးနဲ့ရှယ်ဒီမှာကိုပူမယမ်းမကိုပူလို့ရနော်မယမ်းရောင်ဆန်မယမ်းစီရောင်ဖြစ်လာမယမ်းစီရောင်အဲ့လားဒီ channel လေးဒီမှာလိုက်ချက်တက်ထည့်ပြီးတော့အနားသားလေးကိုကြာဖိပုံနေတဲ့ဒီလိုလေးတိုက်ပြီးချက်ရတော့လုံးဝအပေါ်ကနော်ပြီးဒီအနားသားလေးကိုဖောင်းဖောင်းလေးတော့ခေါင်းခေါင်းလေးဖောင်းဖောင်းလေးဖြစ်တဲ့အတွက်ကျနည်းနည်းလေးပြန်ပြီးတော့အပေါ်ပြန်ပြီးဟိုအဖိပုံနေတော့ white တန်လိုက်နော် white တန်လိုက်တော့မပေါ်ကကြည့်ဒီဘက်မှာလည်းမဆွဲပြီအပေါ်လေးကိုစိတ်ရှိလက်ရှိလေးနော်ပူပူဖောင်းဖောင်းလေးကို white တန်တင်မှာချုံညာမှာဖိလိုက်မယ်ဖိလို့မှနော်ချိုင်ခွက်လေးဖူပေါင်းထည့်နေတဲ့ပုံလေးမြင်အောင်လုပ်ပြီးအနားသားလေးကိုဖိလိုက်ပြီးဖိပြီးဖောက်ထုတ်တယ်ဖောက်ထုတ်တယ်ဒီဘက်ကဝင်သွားနော်တွေ့လားလုံးဝကအသက်ဝင်လာနော်တကယ်မပြောဘူးလို့လို့ပြတာတွေ့လားအဲ့တော့အဲ့ဒါကဒီကောင်ကဘယ်နေရာပဲရှိသေးတယ်အနားသားလေးမှာရှိတယ်ဒီကောင်လေးကလေပုံမှန်လေးကြည့်လိုက်နော်မယမ်းစီကောင်တကယ်မယမ်းစီကောင်ဆွတ်ဆက်ကလေးအဲ့အနားသားလေးမှာပဲပါပုံလေးမှာနည်းနည်းပါဟုတ်ပြီနော်အဲ့တော့ဒီမယမ်းစီအောင်လေးချက်ဘယ်မှာထည့်လဲဆိုအမောင်းနှမ်းမှာလေဒီနှမ်းမှာအမောင်းလေးအပေါ့လေးရှိတယ်ဆိုတာအဲ့နားလေးမှာနည်းနည်းလိုက်ထည့်လိုက်အားဆိုသူကဘာဖြစ်လာမလဲဆိုလို့ရှိရင်တုံးပွဲပြီးတော့မှလေပုံကကြွတ်တက်လာဒီလားအလင်းမောင်ပွဲပြီးကြွတ်တက်လာပြောချင်တာဒုလေပါလာတယ်ပုံပြီးပြင်လာတာပေါ့နော်ပြီးအောင်မဖြေချလိုက်မယ်ဒုလီဒီပြပြချင်းမထားအောင်နော်ဒီနှမ်းမှာလေးချက်နောက်ပြီးချက်အနီရောင်လေးထည့်အောင်မလားအနီရောင်လေးအနီရောင်မထည့်ရဘူးနော်ဒါလူကကလာရဲ့ချက်အလင်းမောင်ဖောက်ပြီးလို့ဟာဖြစ်တဲ့နေရာရဲ့ပဲချက်လိုက်ထည့်ပြီဟုတ်ပြီအဲ့ဆိုချက်ကိုအနီရောင်လေးတုံးတော့နော်ဒီကောင်နဲ့အနီဘက်ကအနီရောင်ကိုတုံးတော့ကဲအများကြီးမတော့ဘူးเนาะဘာလို့လဲဒီဟိုဟာသူ့ရဲ့အရင်ပြောက်သွားခုက blending လုပ်လိုက်တာเนาะရှိတဲ့မငင်းအောင်လေးဆင်းအောင်လေးကြတော့မှအလီကောင်ဖောက်လိုက်တဲ့ကောင်တကယ်မပြောဘူးပြပြီးတက်တာဖြစ်เนาะမပြောဘူးကြည့်မယ်ဆိုမပြောဘူးကအလီကောင်ကြီးဆိုရင်ရှယ်ဘယ်သူမှမမြင်အောင်ဖောက်เนาะဒါမှမဟုတ်အလီကောင်လေးကိုလိုလိုလိုက်ထည့်လိုက်တဲ့အခါမှာမပြောဘူးရဲ့ဟိုဟာပေါ့တဘာဝကြတဲ့အကြောင်းကိုပေါ်လာပေါ့เนาะဒီမှာအခု share လုပ်ဒီမှာဒီနားမှာအဖြူနည်းနည်းလေးခြံခဲ့ဘာလို့အပြောင်အလဲရှိဘူးနော်လင်းပြောင်ရင်းသဘောကိုခြံခဲ့မှာဖြစ်တယ်ဒါဆိုရေးပြီဆိုနားလိုက်လိုအပ်တဲ့နေရာမှာထိတ်ဖြစ်တဲ့လေထိတ်ချွန်ချွန်လေးနဲ့တော့နော်ခြံထိတ်ချွန်ချွန်လေးတော့နော်အဲ့ဒီမှာကြည့်မှလည်းဆိုရင်ဒင်းပြောင်တဲ့သဘောလေးပေါ်ပါနော်ဒါပဲဒီနားလေးမှာတစ်ချက်တန်နေတယ်ဒီလိုပဲဟမ်ဟိုနေရာလည်းပန်းတော်တော်ရွာမှာဘုံမဝတ်စုံနေတဲ့ rock station ဆို
ဒီနေ့မှာတနင်္လာစစ်စည်းပေါ်မှာပမာဝတ်ဆောင်ရဲ့ရက်ကလေးဆိုတို့ရှင်အရโอเคဒီနားမှာဒီနားမှာအတင်းခေါက်လို့ပြောချင်အဲ့ဒါလေးလေအตาလေးဒီမှာဖြတ်ပြီးတော့ဟိုဘက်အမောင်းလေးဒီဘက်နဲ့ရောနေနော်အဲ့ဒီကဒီနားအตาလေးဖြတ်ပြီးမှအတင်းကြောင်းလေးချက်ခေါက်ထုတ်လိုက်ပြီပေါ်လာနော်ဒီမှာလည်းနေဒီပေါ်ပြီးတော့ပုံလို့ပြန်ပေါ်နော်နော်လင်းပြောင်းလို့ပေါ်နေပါလားနော်နည်းနည်းလေးများလေးဆိုလို့ရှိရင်နည်းနည်းလေးပပလေးပြန်အုပ်လိုက်ရအောင်ပါပပလေးโอเคได้แล้วนะโอเคตอนนี้ซวยอ่ะตัวอดินของบาลีอ่ะต้วยเนี่ยเข้ามานะเนาะอเข้ามาเนี่ยมาชุบซวยได้อาคามาคอนโทรลตัวมันดูคอนโทรลคอนโทรลมันมันรู้สึกเลยใช้ปริศนาสิอะกูဒီมาတော့ချက်ซวยได้แล้วเนาะดูถ้าง่าปองง่าปองอะเลมาปองมาဖြစ်တယ်ပြီးရင်တစ်ပုံတစ်ပုံပြန်လာเนาะပြီးရင်ဒီมาတရားလေးအခောက်လေးတွားထားလေးချက်ချက်ဟိုဘာလို့ကောင်းအောင်လဲစကောက်လည်းချက်တော့ထားမှားเสียတော့မရှိเนาะအဲဒီနားမှာじゃရှင်းပါซวยရှင်လဲဆိုဒီมาဒီมาအနီရောင်းနဲ့ซวยတယ်เนาะตัวกรีอ่ะဒီလိုတူပါပဲ။အမလေးမောင်ကြီးတောင်ကောင်းတယ်။လေးမောင်ကြီးနိုင်ကောင်းတယ်။အဲဒါလေးကဒီလိုလေးခောက်လို့ဝင်နော်။အဲ့ခောက်အခောက်လေးဆိုတော့ပီတာကိုရေးကြည့်။အဲ့အထက်ကနေဒီလိုလေးထွက်တယ်ဒီလိုလေးဝိုက်တယ်အဲ့ဒါလေးလေ။ဒါပေမဲ့ပေါ်နိုင်မှာသူရဲ့ကွန်ဒိုတော်လေးပေါ်နေမှာပို့ပြီးတော့မှဟောပေါ့ကာရက်တာမိတာပေါ့နော်အဲကျွန်တော်ကွန်ဒိုတော်မှန်မှန်ဆိုလို့ရှင်မဖြစ်လာမှာဆိုရင်ကိုကတော့အလုံးဆွဲတာပဲနော်ဟိုအလုံးဆွဲလို့ဝေါဝိုင်းဝိုင်းရေးထားတာပဲဒါပေမဲ့ရေးချက်မှန်မှန်တဲ့အခါမှာအဝိုင်းတော့ပုံတန်ကြီးကတော့အဝိုင်းပေါ်တယ်နော်ဒါပေမဲ့ရေးချက်တွေကြောင့်အဲ့ဒီဝိုင်းရမဝိုင်းမနဲ့ပြပြကြီးဖြစ်သွားတယ်နော်ဒါလေးသတိထားအဲတော့ကွန်ဒိုတော်ကိုလည်းနားလေပို့လို့ပဲအဲကွန်ဒိုတော်ကျတော့ရှင်တော့ဟုတ်တယ်သင်္ကန်းသာတော့ရှိတယ်ဒါပေမဲ့ချွတ်ချွတ်ကြီးသင်ပေးလို့မရဘူးเนาะကိုယ့်အကူမြင်တတ်မှရတယ်အဲ့ဒါကြောင့်မြင်တတ်တဲ့လူကတပန်းသာပါတချို့ဒီအနုပညာပါဆိုင်မှာတချို့ကကြာတော့သင်ပေးလို့မရเนาะကိုယ့်ရဲ့ talent နဲ့ကိုယ့်ရဲ့ parameter နဲ့သွားတော့ရှိတယ်ပညာကိုသင်ပေးလို့ရ parameter ကြသင်ပေးလို့မရအခုဒီမှာတစ်ချက်တွေ့တာအစ်စ်တွေပါနော်အခုနောက်နေ့ကိုသားစမ်းမှဖွင့်မဲ့နှစ်စမ်းမှဖွင့်မဲ့အတန်းအစ်စ်တွေပါတချို့တွေ့တယ်ပြီးလို့ရှိရင်ဒီမှာအမောင်းချက်ထားလိုက်တန်းရည်ပါနော်တန်းရည်မှာဆိုသူ့ရဲ့အမှုရောင်ရှိတဲ့အထိတော့ချက်ဆွဲမယ်ဈေးနဲ့အားတော့ချက်အမောင်းတန်းဟိုအမောင်းကိုအရှင်းရောင်နဲ့တန်းရည်ပါနော်အမှုရောင်ပြီးလို့ရှိရင်သူ့ရဲ့ area အတိုင်းလိုက်ဆွဲထားမယ်သူရှိတဲ့လောက်ပြီးလိုက်ဆွဲတာနော်ဒီနားလေးမှာဒီနားလေးလည်းရှိတယ်အဲ့ကျတော့ရေးတဲ့အခါမှာလေကိုယ့်ကိုအာယုန်ကြီးစားပြီးတော့ဒီနေ့ရေးနေမဟုတ်ဘူးလူရင်းပုံလည်းမောမောကြည့်ရတယ်ဒီလားอ๋อเห็นว่าทำไม่ยากหรอกตัวมันเห็นว่าถ้าออนี่นี่มาอันนี้สิเนาะพี่ดีนะมาเข้าไปวนเนี่ยอาชีพอย่างนี้สิพี่ก็เปลี่ยนผีชะได้มั้ยอ๋อเปลี่ยนผีได้เออเข้าเนี่ยตรงๆนี่ขึ้นตัวเนาะนี่อะไรตัวมั้ยตานี่เป็นข้อความนี่ကင်မရာပြောင်းဝမ်းပြောနော်ရှေဟို
تلعلي مع اللي أكون جنبي يلعبنا تلعلي مع جاني عم أكون جنب شيء اللي ما يندو أتريد وهو دتي هم يا توالي تقولي دومي خاون يا تلا نو دومي خاون أكون دتي يا تي أي سورة هم با با في لسرو دومي خاون أنا ما تقول نو بيا تي في أشي أشي يعني أدي أكون بوا يعني سبلي ما ما في يعني نو أو ما بيدي نو شا تسعين سوين هذا بيجي نلعب شيء سجاوني على ما شا هو بلاي ملو وادي نو تيني علي نن بين نن لو وادي نو دارم ما بيدي ما هو نجاهم تتاسي بينا رنا على بين ما بلاي ملو نو اللي ما أروح ما هو شو اللي نلعب سوين ها ပြန်တော့ဒီနားလေးမှာဒီနားလေးမှာဖောင်းဖောင်းပေါင်းလေးနဲ့အဝါရရှိအဲ့လေးချက်ဆွဲလိုက်မယ်ညနားလေးမှာဘောဟောလည်းလိတ်ပြီးတော့မှာနော်နားလေးရအောင်နော်အတွင်းကလည်းခောက်ပြီးအပေါ်ပြန်လာမယ်ပုံစံအားရရတုံးအရင်ပဲဖြစ်ပြန်ဆွဲပြီးလို့ရှင်ချက်အခုဖြစ်လာတော့နော်ဟလာဆွဲပြီးပါဆိုရင်ဒီအပေါ်ကညီလေးနဲ့ပြန်အောင်နော်လမ်းပြီးဖြည့်ရှိလက်ရှိပဲနော်လမ်းပြီးလူကွန်ထရိုးလေးတိုင်းပဲပြင်းနေပါပြီလားအသားလေးပြေးတာနော်အသားလေးပြေးတာဖြစ်နေအဲ့ခောက်ကျိုးနည်းနည်းလေးပြင်အောင်အသားလေးအပေါ်ထိမအောင်နော်အသားလေးဒီနားလေးမှာဒီလိုလေးအသားလေးဖြစ်လာနော်အဲ့နှာချောင်းဆက်နေရအဖိပေါ်နေတဲ့အသားလေးလို့လေဒီကဒီကောင်ကမှောင်ဝဲဆိုတော့ကျွန်တော်ဒီပြင်တော့လုပ်မှာပေါ့ဘာလို့ဒီနားလေးပဲချက်လို့ကျင်တာနော်ဒီနားလေးမှာခောက်ကျိုးရတယ်ဖြေချတာခောက်ကျိုးရပြက်ပြက်ကြီးဖြစ်နေတော့ကျွန်တော်ဖြေချကျင်တယ်အဲ့နားလေးကိုလိုအပ်တဲ့လောက်လေးပဲလုပ်တယ်အဲ့မញ្ញမ်းရအောင်နော်မញ្ញမ်းရအောင်လည်းဆက်ထပ်ပြီးတော့မချုံရမမြက်တရားညာထပ်ပေါက်တယ်နိဟိုကပို့ပြီးတော့အနက်မောင်းဆုံးရအောင်လည်းထပ်ပေါက်ပဲနော်အဲ့မှာဒီအောင်မလို့ကိုကနက်တာကိုသိတယ်မကြသေးဘူးဆိုရင်ထပ်ပြီးကပြလို့ရတယ်ဟိုနက်ပြာတို့လေနက်ပြာတို့အနက်တို့သုံးလို့ရနော်အကုန်လုံးမဖြစ်ဘူးနော်လိုအပ်တဲ့လောက်လည်းချက်ဖြစ်ဒီနားလေးမှလည်းနေရှိတယ်ဒီနားမှာလည်းအနည်းငယ်နဲ့ကြောလိုက်ပါရှာအပြီဆိုတော့ကျေတော့အခုပါဆွဲလို့ရမယ်ဆိုတော့ရှင်ဟုတ်ဒီကောင်ဆိုလို့ရှင်အဝါပါနော်အဲ့ဒီအဝါပါဆိုတော့ရှင်အဲ့ဒါလေးအဝါလေးအဝါနဲ့အစိမ်းလေးနဲ့ဖောက်မယ်အဝါတော့အများဆုံးပဲနော်အဝါဆိုကျေတော့ဒီမှာကျတော့လေမွန်ရဲလို့ပဲသုံးတာများနော်အဲ့တော့သူ့ရဲ့အယိုးဒဏ်ဒီမှာတောက်ကအလေယိုးဒဏ်မှာတော့နည်းမျောမှုနဲ့ပါတယ်ကိစ္စမရှိဘူးကျအဝါခေါက်လိုက်လီမွန်လို့ခေါ်ရနော်တမယာရောင်ဖောက်တယ်များပါလေအဲ့တော့ငါပြောရရဲ့အနုရောင်နော်ခကူးရောင်အနုရောင်เนี่ยအဆိုင်စစ်စစ်ကြီးမတော့
তো 15 ম্যাচের উৎস হয়ে যায়। Aku udah dua periode udah sakal lah itu terus ini. Jika mau asyik yang saya udah di bawah soalnya ini yang di bawah memewah. Cukup kalah aku jam tuh bisa jam ada lebih jam ada kalah tuh lebih cerdas. Mungkin di mana di mana memang masih kan sepak soalnya. Asyik tidak akan berulang. Sein yang dia deh. Sein dia dia yang hol, no? Sein tu yang dia. Error masih mana nih di dua masih di dua kan? Oke, tuh ya cawang ini dah. Yang lebih awal ya cawang ini aja, sini lagi aja, sini lagi aja. Ya, di mana ada New York, Taylor dia kan, tu ada ya Ujo. Dia juga ada ya Ujo macam macam. Saya ni mungkin nak cari video sini, ada mana New York dia kan. Ibu mau ini sih ya, dia mau cari cari lah. Kau jadi pilih cari dia, ada aku. Nada di area itu saya tidak punya ni mak saya yang ni pun. Apa na? Apa? Cukup jauh ni mak saya saya ni ni dah cakap dia na. Apa yang kata dia ni? Mak saya dia ada mak saya dia. People ni betul ada. Kalau cikan, wo tengah sama, day one ni day eight itu, dia cikan nak nak lupa dua di mana jam sih lo. Nampu apa minyak dia tu di rumah dia dalam dia dalam ni, hal pol yang licik itu, no? Ada jam tu jam masuk lagi, no? Ulu jenah dah jam lagi jam masuk lagi. Alu pun ni bodoh, cikan tengah sama lepas ni bodoh le. Mak bayar ni mak kuat, no? Insaf dia dah nak tanya nak nak lepas cari insaf dia dulu dia ada dua di mak kuat. ครับเนาะไอ้ที่เรามาแชร์รูปเนาะเซนยองดีแค่ผู้เซนยองดีหรอมาเบียวมาเบียวมาเบียวอย่างแซ่บแน่เลยก่อนแอดเมนเนาะที่มาแอดเมนแอดอะไรเช่นนี้ได้ไรเช่นตัวตรงนี้ไรเช่นแล้วหัวมาเบียวเนี่ยตัวหัวจะแซ่บกี่วะเนาะปีนี้เนาะกองน้องหมูดูว่าตรงนี้ที่เอ็มอาร์บาร์เราเล่นพูดกันตอนเช้าเช้าดีแท้ที่ได้ไม่รู้ยังไม่ใช่นะตัวดูมาบาบาร์ได้ดูมาอ๋อตัวที่เล็กกว่าอ๋อที่เช้าเอาผู้สวยอะไรที่เขาไม่เอาไปเอามาสวยนะเออที่เขาไม่เอาเอาไปเลือกสวยนะที่มาเดาถ้าเช้าไหนถ้าเช้าไหนดูมาไปอยู่ที่งานพี่อยู่เดี๋ยวดูแดนจ้าเนี่ยเอาเช็ดมาสวยแล้วนะโอเคนะตุ้งก็เบียวเยอะกันมาเดี๋ยวชอบเราชอบเราไปที่มาส่งหวานตาเลียแดนป่วยวิญญาณจ้ะนะ
哎，马来巴吉亚公司退的了没有？我不要生意，要没涨涨的呢？我不要越业的查单，广东那边涨涨的铁路呀嘞，宁波涨涨的铁路呀嘞。না বাড়ি চেনে ওই পরে না না দাম করে এ হবে ও মানে জানে হালি সোয়ামে না আর আর যে এখানে লিনে সোয়ালে মে না লেই রোটি রোলি না রোলি সুশি রে দ্রুম দিবে হ্যাঁ রোলি তা আমা ওয়া ওশে সোয়ালে ডাকে রে বিরু মা চেরো লু যাও নে পিয়া থা না তো আই মা খাও লেই বিরু মা টুনে ও লেই মন အဲ့ဒါလေးပေါ်တော့ချက်မှာလေးကလေးကိုရင်ပေါ်လိုက်တယ်ဟုတ်ဘူးနော်ပေါ်ပြီးတော့မှအပေါ်လေးနည်းနည်းဖြီးထုတ်လိုက်တယ်အပေါ်မှာအလင်းရှိတယ်တော့ကဟိုဟိုရက်ဖြူနေနော်မပြောရဲဒီကတော့ဖြူအောင်ချန်ခဲ့ဟုတ်ဘူးနော်အဲ့ဒါကိုချက်ကအမှုကမပြန်ထက်ခုနအမောင်ရောင်ဆိုးလိုက်တာနော်အမောင်ရောင်မှာကျတော့လိုကကလာနီအောင်လေးပြန်ထားလိုက်တယ်။အဲဒီမှာအဲ့ဒါလေးကိုအပေါ်လေးကိုပြန်ပြီးဖြီးချလိုက်တယ်။ဖြီးပြီးမှအပေါ်မှာအဖြူချန်တဲ့နေရာလိုချင်ရောလိုက်နော်။ရောပြီးတော့ဆွဲလိုက်มันอะไรมาเชียวต้องขออนุญาตเชียวเนี่ยเลยส่วนนะโอเคอ่ะสวัสดีก่อนเนาะเดินเดินเปียงเนาะเอาเยอะๆเลยเดี๋ยวเลยเข้าชาไปเดินเปียงไอ้มาเชียวว่าเนเน่เลยปูอีว่าบ่เนาะที่อนาถาปูพอจนเลยส่วนไอ้นามาเชียวว่าอนิจจังเลยเนาะนิจจังเลยเปียงเลยแท้เลยอ่ะแท้แล้วก็มาอภิพอเนี่ยเนาะวีโซติฟิโซก็อภิพอเลยเนี่ยตาเลยเนาะพี่อ่ะพอเลยเนเน่เลยเปลี่ยนพลันเนี่ยตัวอดีตนี่จ้ะอ่ะสุดลงว่าตัวปูรู้มันเปลี่ยนตัวသူရဲ့နော်ခောက်ချောင်းကြနေတယ်လက်ခောက်ပြီးကြနေတယ်ဆိုတော့လေကိုနော်နော်ဟုတ်ပြီဒီဘက်ကလည်းဆိုရအောင်ဒီဘက်ကကျတော့အစင်းရှင်းအောင်ဖြစ်ဆွဲလိုက်ဒါပါ green လဲဆိုတော့ light green နဲ့နော် light green လို့ချက်ထည့်ဆွဲလိုက်ပြီထည့်ဆွဲလိုက်ပြီဒီအကြောင်းလေးတိုင်းမှာချက်လက်လာပြီးဆွဲတယ်ဒီချက်ကလာနော်အဲဒီမှာဆော့လိုက်တဲ့ကောင်မပါဘူးလားဒီကအဖြူတောင်လေးပို့ပေါ်သွားနော်အလင်းပြန်ပြီးအဖြူတောင်ပို့ပေါ်သွားတယ်လားခုနတည်းနော်အောက်ကအစင်းရောင်လေးဆော့လိုက်တဲ့ကောင်မအဲဒီကောင်ကဒီငပြောရွက်ရဲ့အလူရောင်လေးရတယ်ဒီမှာအောက်ကအစင်းရောင်လေးဖောက်လိုက်တဲ့ကောင်မနော်လိုကကလာအစင်းရောင်လေးဖောက်လိုက်တဲ့ကောင်မအဲငပြောရွက်အလူတွေပို့ပေါ်သွားနော်ပေါ်နေသွားနော်ဒါလေးကအဲဒီချက်ဒီညပုံတိထားပါကျေးဇူးတင်လို့ဖိချေရဖို့မဟုတ်တော့ဒီချက်ဒီညပုံချက်လို့ပုံပြီးတိထားနော်ဒါဒီဘက်ကိုဒီလိုလာတယ်ဒါဒီဘက်ကိုဒီလိုပြန်သွားတယ်သူပြန်ပြောရွေးတက်ချာတိုင်းနော်အဲ့ဒီမှာလေအလေကျော်လေးပေါ်ဖို့တော့ချေညီမောင်လေးအသားလေးလိုက်ထည့်ရခေပြီးတော့သူ့ရဲ့အသေးစိတ်အချောင်းလေးနော်အချောင်းလေးအသားလေးအထီးပေါ်လေးအကုန်လိုက်ထည့်စရာတော့မလိုနော်ညာသားတော့ပါပဲအဲ့ဒါဆိုရင်ချက်တော့ပြီးတဲ့လောက်လောက်ရှိသွားပြီဒီကောင်ကလေဒီချက်ဆွဲပြနေတဲ့အွှဲ့ရဲ့ဟောငါပြောဘူးအဓိကတော့ငါပြောဘူးဆိုတာပေါ့နော်ငါပြောဘူးရဲ့ဆွဲပုံဆွဲနေဆွဲဟန်ရဲ့နော်ဟိုဒီအွှဲ့တချို့ရဲ့ချက်တော့ဆွဲပြီးတဲ့အခါမှာဒါလေးကပြီးတဲ့လောက်လောက်ရှိသွားပြီသူ့ရဲ့ဂျီနီပေါ့နော်ကက်မီယံရဲလို့တို့ရဲလို့အော်ကာတို့အားလေးကနည်းနည်းရောနော်မီဒီယံရဲလို့ရရနော်မီဒီယံရဲလို့ဟိုဝါလေးရ
problem ရာလေး challenge ချလိုက်မယ်။ဒါလီမွန်ရဲလို့ဟောတော့နော်ဖတ်ဖူးစိမ်းဝါရံမဟုတ်တော့ဒီကောင်ကဟိုဟာငါပြောရွက်ကယော်ပြီးဝါတာလေရွက်ဝါရံနော်ရွက်ဝါရံနဲ့ဖတ်ဖူးစိမ်းနှုတ်တဲ့ငါပြောသည်ရဲ့အမှုရံနဲ့မတူပါဘူးအဲ့တော့လိုအပ်တဲ့ညာလေးမှာချက်အဝါလေးလိုက်ထည့်လိုက်တယ်ဒီမှာအလေးဒီမှာဒီမှာခောက်ပြီးတော့လိမ့်နေတာလေးအဝါလေးပါတယ်ဒီဘက်ချမ်းမှာလည်းဝါလေးရှိတယ်ကောင်းကြမှာဆိုရအဲ့မှာမရှိဘူးဆိုတော့သူ့ရဲ့အရွယ်ရှိတယ်နော်အဝါပဲနားမှာရှိမှာဒီနားလေးမှာရှိအောင်မယ်ဒါကနော်ငါပြောရွယ်အဝါဖြစ်တဲ့အတွက်နော်ရှယ်ဒီမွန်နဲ့မတော့ကက်မီယံရဲလို့မိရန်ရဲလို့အဲ့လိုဝါလေးနဲ့တုံးပထောက်ဝါရောင်လေးပေါ့နော်ပထောက်ဝါရောင်ပြီးချောက်ဝါရောင်လေးဆိုတော့တုံးမယ်အဲ့တော့အဲ့လိုအယောင်လေးအားပြန်ရအလေးနဲ့အားပြန်ရပကြီးမှာအဲ့ဒါရတာနော်ဆယ်ဝါလေးနဲ့ဟိုဖန်ပြီးတဲ့သူ့မှာမပါနေတော့မှဆယ်ဝါလေးဟိုအကွက်ကိုပို့လို့ဖန်ပြီးတဲ့နော်ကြာဟုတ်ကျန်တော့ဆယ်လို့ရိုးရိုးအစင်ရဖြစ်ဒီနားမှာအတင်းလေးဖောက်နေတာရှိတယ်နော်အဲ့ဒီအလေးလေးကိုချန်ပေးလိုက်မရှာဖြူအောင်လေးချန်ပေးလိုက်ပြီးတော့ဒီမှာကျတော့ငါပြောရွက်ကအမှုမဟုတ်တော့ဘူးနော်မူရင်းကာလဖြစ်တဲ့အတွက်လူကကာလငါပြောရွက်ရောင်ပဲရှိလို့အစင်ရမတော့မစက်ခရင်နဲ့သုံးလို့ရတယ်ဒီမှာကျအက်ခရင်ပေါ့နော်အက်ခရင်ချက်သုံးလိုက်ပြီးတော့ဒီမှာဒီအရွက်ကလေးကဒီမှာခောက်ပြီးတော့မှကျနေနော်ဒီဘက်ကိုပြန်ချိုးသွားတယ်ဒီလိုလေးနော်အဲ့ဒီချက်တော့သူ့ရဲ့ရသပေါအောင်ချက်လို့ဆွဲတဲ့အဲ့တော့ဟိုသူ့ရဲ့မူရင်းပုံမှမပြီးမနဲ့ဟိုကမူလအလှပေါ့သူ့မှာတဘာဝအလှလေးရှိတယ်မူလအလှကိုမပြောဘဲနဲ့ကိုယ့်ကိုဆွဲမယ်ဆိုဘာမှမပြီးစရာမလိုကိုယ့်ကိုညံ့ဆွဲနော်ကိုယ့်ကိုညံ့ဆွဲပြီးရတာအခုတခြားကမူလရဲ့အလှနော်သူ့ရဲ့အချိုးဟောက်တွေရဲ့အလှအလင်းမောင်တွေတွားပုံတွားနေတယ်သိကျင်တဲ့အတွက်ဓာတ်ပုံမပြီးရနော်အဲ့ဒါလေးကိုပြနေတဲ့အတွက်အဲ့ဒါလေးကိုပေါအောင်ဆွဲမှရမယ်အဲ့ဒီမှာဆိုလို့ရှိရင်ဒါလေးကတိရလေးကခောက်ဝင်နေတယ်နော်ခောက်ဝင်နေတဲ့ဟာလေးချက်ခောက်ဝင်တဲ့ဟာလေးဆွဲလိုက်တယ်အလင်းမောင်ပါတယ်အဲ့ခောက်နေတာဒီမှာခောက်ချိုးချိုးပါနော်ခောက်နေရမှာရင့်မှုဆိုချက်ဘာလို့ရမလဲဆိုရင်အရင်ရောင်နဲ့ဆက်ပြီးမှဒီမှာဩနော်ပြန်လာပြီးပေါ်နေဩမှာနော်အဲတို့လားဒီနားမှာခောက်ပြီးတော့မှအရွက်ကကျိုးပြီးကျနေရမယ်ဆိုတော့ပုံအောင်ချက်တော့သူ့ရဲ့တချာပေါ့နော်တချာနဲ့ပုံတူပုံအောင်လုပ်လိုက်ရတာပြန်ထိတ်ကလေးနဲ့နော်ထိတ်ကလေးနဲ့ချက်လို့ထိတ်ကလေးနဲ့လိုက်ဆိုပြီးလို့ရှိရင်ဒီဘက်ချက်မှာမခောက်ဘူးလို့မှဒီဘက်ကိုဝင်သွားတယ်ဒီဘက်ကိုကောက်သွားနော်ကောက်သွားလို့ဆိုတာဒီပုံချက်တော့ညောင်းနေတဲ့ဒီလိုလေးပြန်လာဒီနားမှာအလင်းဖြူလေးရှိမယ်ကျန်နေလည်းပြန်ဖြားလိုက်မယ်ခဲ့ပြလေးနော်ဒီနားမှာလည်းနည်းလေးပြန်ဖြောလိုက်မယ်အဲ့ဒါပေါ်ဖို့တော့ရှယ်ရနည်းနည်းလေးအမောင်အောင်ထည့်မယ်ညညောင်လေးချက်ထည့်မယ်အညညောင်လေးထည့်နော်ဒီနားလေးမှာချက်အဲ့ဒီချက်တော့ပို့ပြီးမှပို့နေမှာနော်အလင်းခောက်နေအတွန်းအော်ဒီနားအလင်းလေးကပို့ပေါ်ရနော်ဒီနားလေးကပြောင်နေတဲ့အလင်းလေးကပုံပြီးပုံသွားတယ်ပြီးတော့ဒီအောက်ကဒီကနုလာပေါ်လို့လည်းဒီကောင်ရင့်နော်ဒီကောင်ရင့်တဲ့ကောင်သူ့တို့ပို့လာတယ်နော်ဒါလည်းချက်တော့ဒီနားလေးမှာခောက်ခောက်လေးနော်ဟိုလေးခောက်ချိုးလေးဖြစ်ခောက်ချိုးလေးနဲ့တန်တက်နေတယ်ပြောရကနည်းနည်းညှိုးသွားလို့ရှိရင်ညှိုးအောင်သွားတယ်ညှိုးအောင်သွားတယ်နှစ်ဖက်စီရနာတော့သုံးလို့ရနော်ဒီမှာဒီမှာထည့်လိုက်ပြီချက်နော်အတွန်းအောက်မှာထည့်လိုက်ဩနော်အဲ့ဒီမှာနာပြီးတော့မှသူကညှိုးစပြီးညှိုးစပြုတ်နေတဲ့ဆိုလေးဖြစ်သွားပြီနော်အနီရောင်လေးထည့်လိုက်တော့အဲ့လိုလေးရတာပြီးပုံသွားပြီနော်တကယ်မပြောရလေးပါဖြစ်သွားနော်နော်ဒီမှာလည်းလိုပဲဒီမှာ
ဒီမှာအဝါရခဲ့တာအချိန်မှာသွားချိုးချိုးလိုက်ပြီးဒီအချိန်မှာအဝါလေးနဲ့ဘလန်းလုပ်လိုက်တယ်နော်ပြီးဒီမှာပြောင်ဝင်ရလေးဆက်ထားတာနည်းခူးလေးထားတာပြီးအနားသားလေးမှာအညီလေးတွေညီညွတ်လေးနော်ဒီမှာရေစေးမှာဆိုပန်းစီရနာလို့နော်ဒီတော့လိုက်ချက်လိုက်ဟုတ်ကဲ့အပ်ဒီမှာဒီအောက်ပါအမှောင်လုံးဆိုအောက်ပါအမှောင်လုံးကြာချေရောစိန်ဘုတ်ရစိန်ဘုတ်ရအော်ချင်ရလက်ကိုက်တော့ဘုတ်ဟုတ်ကဲ့ဒီမှာနှစ်ထပ်သုံးလက်ရှိတယ်ဒီမှာဒီလိုတစ်ခေါက်ရှိတယ်တစ်ခေါက်တစ်ခေါက်ရှိတယ်ဒီမှာထိတ်ကလေးမှာအဝါလေးရှိတယ်အဝါလေးဆိုရင်ဆွဲလိုက်မယ်ဟိုအတွန်းခေါက်လေးနော်ဟိုအခန်းစီအတွန်းခေါက်လေးလည်းမဖြစ်ဘူးသုံးထပ်လောက်ဖြစ်တယ်သုံးထပ်မှာဒီကောင်ကအထက်ဟာအရင်ဆုံးဖြစ်တယ်ပြီးရင်တုံးနည်းနည်းဖြော့သွားတယ်ဒီကောင်ကနည်းနည်းတုံးဖို့ဖြော့သွားတယ်နော်အဲ့ဒါလေးပြန်ပြန်အောင်ဆက်လုပ်ကြတယ်။ကော်ပီဒီကောင်တော့အရင်ရောင်။ကဲဒီမှာကြည့်ဒီကောင်အရင်ရောင်ကိုဖောက်ဖောက်လိုက်တဲ့အခါမှာမပြောသည့်နုနုလေးနော်။မပြောသည့်အကင်းလေးရဲ့အရင်ဟိုကအနုရောင်ကပေါ်သွားပြီနော်။နော်။မပြောသည့်အရင်ရဲ့အနုရောင်လေးကအနုရောင်လေးကပေါ်သွားပြီအောက်ကအရင်ကိုထားလိုက်နော်။ဟုတ်ပြီဒီမှာတစ်ဖက်ပြီးမယ်။ဟုတ်ပြီဒီကောင်ရှာလိုကကလာအစိမ်းနဲ့ပြန်ရောမယ်။အဲ့ဒါလုံးဝငါပြောရအောင်ပြသွားပြီခုနကအမောင်အောင်ထဲတာနော်လူဘက်ကလာမို့အမောင်အောင်အရင်ထားလိုက်တယ်ထပ်ပြီးမှရှက်သူရဲ့လူဘက်ကလာထည့်လိုက်တဲ့အခါမှာမပြောရလေဖြစ်သွားပြီကဲဒီဘက်ကိုကူးမယ်ဒီဘက်ကတွန့်ခေါက်နော်ခုနကဒီမှာတွန့်နေဒီဒီမှာနုနေတဲ့အကြောင်းလေဒီကောင်ကိုရှက်ရှင်းလိုက်တဲ့အခါတုံးရင်လိုက်တဲ့အခါမှာလို့ဖြူလေးပေါ်လာနော်အလင်းကပုံပေါ်သွားတယ်အလင်းမောင်နှိုင်းစခြင်းပညာပဲနော်ဟုတ်ပြီဒီကောင်ဒီကောင်နဲ့ဒီကောင်နှစ်ခုမကွဲဖြစ်နေဒီကောင်ကအလင်းပေါက်ပြီးနုနေတာเนาะဒီကောင်ကတော့အမောင်ကောင်ထဲမှာရှိနေတာသူ့ကိုဘယ်လိုကွဲမလဲဆိုရင်သူ့ရဲ့အနားသားလေးကိုရှယ်တို့ကเนาะဒီမှာညီညောင်နဲ့လိုက်ထပ်လိုက်တယ်ကွာသူ့ကသူကွဲသွားတယ်တွေ့လားညီညောင်နဲ့ရှယ်တို့အဖိပေါ်လေးနဲ့ထပ်တယ်เนาะပြီးရင်တော့ပေါ်လေးမှာနည်းနည်းလေးကွာဖြစ်သွားရှိတယ်သူ့ရဲ့ဒီဘာပေါ်မပြောရွက်ရဲ့လမ်းကြောင်းလိုက်တာเนาะတွေ့လားအဲ့တော့အပေါ်နောက်လည်းကွဲသွားတယ်တွေ့လားအဲ့ရှယ်ကခါလေးတုံးနေရောပြီးတော့တုံးနေကွာဖြစ်တာဘာမှမသိဘူးဆိုတာတုံးနေမကွဲသေးเนาะအဲ့တော့တုံးလေးခွဲထုတ်ဖို့လို့ဒီမှာဆိုတဲ့ဒီမှာသူကတွန့်ခေါက်လေးတစ်ခုရှိတယ်တွန့်ခေါက်လေးပေါ်ဖို့လို့ကျန်ဒီမှာအနီလေးနဲ့ပြောလိုက်ပြီးထပ်ပြီးဖြည့်လိုက်ပြီဒီမှာနော်ဖြည့်လိုက်တဲ့အခါမှာဒီဘက်ကတွန့်ခေါက်လေးကပိုပြီးပေါ့ဟိုကနောက်ထပ်တစ်ဆင့်ဆိုတာတွန့်နေဆိုတော့တစ်ဆင့်လေးပေါ့လာနော်ဟုတ်ပြီအဲ့ဒါလည်းကျန်နည်းနည်းလေးညီအောင်နည်းနည်းရှင်းပဲဘာလို့ဆိုတော့ဒီဘက်ကပိုအလူတော်မို့နော်ဒီလောက်တော့မရှင်းတော့ဒီကောင်ကျတော့အစိမ့်ပုံအောင်ချက်ထည့်လိုက်တယ်ဘာလို့ပိုအရင်အရင်ဆုံးမို့နော်ဒီကောင်ကျတော့ရိုးရိုးလိုကကလာရအောင်ပဲရှင်းအနီကောင်လေးထပ်ထပ်လိုက်တယ်အဲ့တော့ဒီတုံးတစ်ခုကနည်းနည်းလေးပြိုင်ပြီးကွဲသွားတယ်နော်ကဲဒီဘက်ကတုံးကြတော့အမှုဆုံးဖြစ်တယ်ချက်ဖက်ပြီးရောက်လေဝယ်ထားလိုက်တန်းထည့်လိုက်မယ်အနားသားလေးပဲဟွာလေးပါပြဒီဒီနှစ်ခုကဘယ်လိုပွားမလဲအဲ့မှာဒီ check ကလေးမှာရှင်းနော်ဒီ check ကလေးမှာရှင်းအနီရောင်လေးလိုက်ထည့်လိုက်တယ်ဖီပေါ်လေးနော်အတော်တော်လေးလိုက်ထည့်လိုက်တယ်ဒီတော့နှစ်ထပ်အောင်ရှိရတယ်နှစ်ထပ်လေးနေရောင်းနေနှစ်ထပ်ပြန်လို့လားသူ့မွေးဖို့မှလည်းရှိနော်ထပ်ပေါ်မှာဖြစ်နေကြည့်ကြည့်နော်အာဒီကောင်ချက်လီမွန်ရဲလို့လည်းပြန်ဖောက်မှာပါဆိုလူရောင်းလို့ပေါ်ခြင်းလူကကလာဖဘူးဟိုဘောမှာကျနော်ဟိုလီမွန်ရဲလို့ဟိုလေးဟိုဖြစ်လာတော့ပို့ပြီးပေါ်သွားနော်ပြောရတယ်အစင်းစင်းနော်ဒီကောင်လေးလည်းလေပါပါမယ်ဟင်အဲ့မှာလိုသေးတယ်ဆိုရှင်တို့အစိမ်းလေးလိုက်ရောအသာမြင့်ညက်ကလေးနော်မြင့်ညက်လေးလိုက်ထည့်လို့ရတယ်တုံးထပ်ပွဲခြင်းတော့အဖြူကောင်းတော့ဖြူညောင်ချမ်းမယ်နော်ဒီမှာကျောက်ခေါက်ချိုးလေးနဲ့ကွာပြတဲ့ဘက်ကိုပြန်ဝင်ပါလေနော်ဒီကမှာဒီကမှာလည်းအဝါလေးပေါက်တာအဝါလေးပေါက်မှရှိတယ်အောက်ကိုလိတ်ပြီးတော့နော်အဲ့တော့ဒီလိုလိတ်ကလေးပေါ်လိုက်မယ်ရှာဘုံမျိုးတော့အနာသားမှာအဝါရောင်ဖြစ်နေတယ်
ना क्या रही सोच यार तमाले अच्छी मुनी बाबे ना मैं तो आई मासे ही नहीं जाऊंगी ना नहीं पाए दो का बेचारे बाबे अच्छी मुनी है ना तो अच्छा मारे रोली प्यार वाला तू ये वाह कौन दो टाइम अच्छे तो आओ ये चीज़ है तेरो ना तेरो ဒီဒီဘက်ဒီဘက်ကလေးပြန်ဖြေချရပါဘူးဒီဘက်မှာတော့အလင်းထိုးနေတော့အလင်းထိုးနေရပါကြတော့နော်တော့ဟိုကဖြူအောင်မချန်ပြန်ဒီကောင်အနားသားလို့ကျအနီးလေးနဲ့လေးပုံအဲ့ဒါမှာအနားသားလေးလုံးနေပေါ့ပါနော်အနားသားလေးပေါ့အောင်မကြည့်နော်လိတ်ပြီးတော့မှဒီမှာဖြူအောင်ချန်ခဲ့တယ်ဒီလိုမှဒီမှာစိမ်းအချင်းအောင်လည်းနဲ့ဖြေတယ်ဖြူအောင်တို့ဖြေထုတ်လိုက်တယ်နော်လုံးလုံးလေးခွတ်ခွတ်လေးလေးဖြစ်ပါနော်ဒီဘက်အရာဒီဘက်အရာကြတော့ကျတော့အစိမ်းဦးမှာဖောက်မယ်ဒီဘက်ချမ်းမာဒီကိုပြန်လာမယ်စေရနော်လောကကလာနော်လောကကလာဆင်းရဲချက်ဖောက်လိုက်တယ်ပြီးရင်အကြောင်းအကြောင်းလေးနော်အကြောင်းအကြောင်းလေးလုပ်မယ်ဒီကြောင်းလေးပဲချက်သွားမယ်ဒီအလယ်မှာအလယ်မှာသူ့ရဲ့အလယ်ဦးကြောင်းနော်အလယ်ဦးကြောင်းတော့ချက်အသားလေးဒီကြောင်းလေးနဲ့ဖောက်လိုက်မယ်ဖောက်လို့မှာသွားမယ်ဟောတော့ဒီအောက်ကြီးသွားတာနော်ဒီအောက်ကြီးသွားဒီမှာပွဲပြီးတော့ပါဖြစ်တာအချင်းလောကကလာဆီဆွဲနော်သူ့ရောကဒီလိုသွားဒီမှာပွဲသွားတယ်ဒီမှာပွဲပြီးတော့မှဒီဘက်ကိုကြာတယ်ပြီးတော့မှဒီရွက်ကြီးကလိတ်ပြီးတော့မှဒီတဲမောက်ပေါ့နော်ဒါလေးအဲ့တော့ဒီကလာပန်းတဲ့တော့ညက်ဖို့အတွက်ကိုဆက်ချည်ရချင်ပြီဆိုရနော်ဟိုတချောင်းနဲ့ဆိုကလာပန်းတဲ့တဘာဝဆွဲလိုက်ခဲတဲ့အကြောင်းမဆွဲတတ်ခင်တော့ရှေ့လို့မဆွဲတတ်ခင်တော့ခဲတဲ့အကြောင်းလည်းဒီဟိုအကြောင်းအရာကြီးလိုက်ပြီးပုံတော့မလာဘူးရှေ့လို့နောက်ပိုင်းဆွဲတတ်လာခိုင်းမှာညက်ညောအောင်ဆွဲတတ်လာအဲ့လေ့ကျင့်နော်အဲ့တော့အလေးဦးအောင်ချက်ဖို့မယ်ဒီတော့အမချရုပ်အဝါလေးနဲ့နက်ဖောက်ထည့်လိုက်နော်ညက်သွားပြီးရင်အစိမ်းအရင်အရင်အောင်လည်းဖောက်ထည့်အဲ့ဒါမှဒီဘက်ကငါပြောပြင်းလေးရပေါ်လာမှာနော်ဟုတ်ပြီဒီမှာပေါ်ဖို့တော့ရှာတယ်အလေးလေးဟာလေးပေါ်ဖို့တော့ဘာလို့လဲအဲ့အလေးရအနာသားလေးရှာတာလေးအနည်းအဖြစ်ပေါ်နေတယ်နော်ဖြီးလိုက်ပေါ်ထုတ်လိုက်ဖြီးလိုက်ပေါ်ထုတ်လိုက်နေမှာလိုက်ဆွဲလိုက်နော်အဲ့ဒါဘာဖြစ်လာဆိုရင်လိမ့်နေတဲ့ဟာလေးကပေါ်သွားနော်လိမ့်နေတဲ့အနာသားလေးကပေါ်သွားပြီ
不行，作业还不要我，啊不，还不要我了嘞，还不要我的呢，作业两张我给他写了，先生没来填呢，毕竟嘛，老师不讲嘛，他不是一样拆出来的嘛，然后说的我还不要要的去做，哎，他不是一样拆的嘛，并不拆，如果这样来不拆，哎，如果这样来拆的话嘛，我就做来作业，简单点的，第六六样的简，比如说你做做，我就过去了，喏，到你也过去了，起码的，下班了，啊，过一年。好的，过瘾，好的，过瘾啊！哇，过去的每天嘛，走路也能带带一趟地了，走路，喏，走路没压着，就能多吃饭的。而且都报名，这些这种报名都不容易的，反正没听说啊，都没比呢。后天嘛，等这些六个旮旯说的，他讲的，妈咪我先说来的，妈咪说嘛，六个旮旯太大些的，六个旮旯先说比嘛，假如啊，妈来跑大些的，然后比如说，不拿标准没有，我努一点的嘛，比你快出大些的，啊，这些路，喏，哦，多呢，都个啥用嘛，六个，啊，他们都过了，但要么来莫呢，都没有些事，喏。哎，东阳妈妈的咖喱三姐妹要的，没心没三要的罢了。然后没心没三的话，我不急啥个了，没免得得嘞，免得得的话，你先做了看样要的，直接慢慢罢了，包喏。你先说，免得得看下了，哦，你妈的看样要的罢了，你妈的忘的罢了，啥也没有。哎，六三姐妹要的，没可要的，哎，没有啥下来点干嘛，都避免不习惯了喏。哎，我的妈！现在说，哎，我表约的，深深讲的些，你养的那婆婆的，那啥的，爷爷的不，婆婆妹妹的，哦，都啊都爷爷的，那爷爷也说不来，喏，说不来的话，我们俩就都在那皮嘛，不，这些六个旮旯，沈阳的话，他来的话，他做不为别人嘛，那俺俩表哥对啦，不那你养的说啦表哥，哎，其实啥说个，你养说些天天一天天不露露的，这种说的不表哥不露露的，就对了，喏，他们说话。哎呀，六就是六点的卡嘛，比如的低保呢，比如的低息来的，特别是六零六零八块来的，冻着了，面带了的，冻着了的。OK 呢？哎，这边嘛，咱这老李，哪里买不起？哪里？哎，而且哎，你妈把这边的都行，哪些？你妈没烟要不行，行不行？那行不行？行不行？你来这边。对了，这生米是喏，所以它生米就包了，对。对，啊，毛茸茸的，是的，嘛，生不茸茸的来吃了，你。哦，你哪里买的是？啊，巴黎。反正嘛，吃错了呢。啊，路子老里边红红，哎呦，吃了母婴包，免钱比较急啊，喏，免钱比较急了嘛，吃了路子里边有些白皮啊，就比别年一点，别没皮下，没别的玩意儿呢。对啊，这个人我们表爷表妹现在我里边多了呢，表爷表妹的正好没挨到我里边多了嘞。哎，六个旮旯，沈阳拆来的，那拆了嘛，就是沈阳他拆来的，啊，沈阳就是多那边路的。快点，哪里买的来皮？我们买路的。
ना ठीक ठीक ना फोटो में ना नादा के प्याजी तो मुझे में छंग गया हूँ ऐसा कुमार साहब इतना मरुड़ा डाई जी विषय में जवान है ना चलो जा चेकन तो ना बो कम हम मम्मू जी ना रुचि है टीसन ही जवान है इकाला पंसद वाले चलो चेकन तेरा मज़े ना सेजो माते हैं ना नाला ना कोई माते ना करे ऐसा डाई जी भी मर्दन वाले ऐसा चेकन चेक कुना बोल रहा है ढाली में आसुए चेक मते ही ना डी वन ए टी आर ये चीज रहते ना जाए ना अरे मार्शल रूपा ने आउंडा चाहूं चेक मत रोजे दिलो चेक निम्न स्वर ना ना करी बच्चे ने बोला मैं या सुबह शॉट होता चीज़ का डाली ने आया रे तू जो अच्छे तो वालों का जाए चीज़ का मैं जीरो पर वो मशीन से चलूँ या मामा ने तेरा साला पिया था वो हाँ टीचर आई ब्रो सो रहा है तू ना ऐसे ही आते हैं रे ऐसे ही सारा चीज़ का वो ऐसे अपना सो है ना अरे यार पापा सुबह में तुम छा गए ना अरे मां मोबाइल नंबर मैसेज वा पिया अभी मैसेज ले तो ना क्या चल गया अरे चीज़ का तेरा साला भी इसके मतलब आने तो कहता छे तो कह ले चेमा ये मैं ले चेमा पिछा होते ना साथ देना ठीक है जब तेरे लोग यार पिसा मशीन ना तेरे लोग यार टाइम लेट है कुआं को ने ना कुआं को प्यार में आई चेना वा ऐसा अब यार गाँव में मटे ना कुआं यार हम लोग ना ऐसा देना चाहना ठीक ऐसा गाँव में ही तेरे ही ना पाली लूड़े ही तो बच्चा भी लूड़ा लगवे को यार प्यार पीना बोल चेना ना ओके ना अरे कभी हो जाए दोगा बिजनेस वाले ना ना ती माले चैनल में भी मैंने भी लाइक करी ना तो सही ना कुछ है ना ना ती कहाँ ने ती लाइक करे ये तो बस तो वहाँ पे वो है ना अरे अकु बात बात तो ये छह सौ प्याज में सोचे ना ती माले में पे वो अकेले ये ठीक मासी दे अपने ना अपने नॉलेज चैनल सोच जाए मैं अरबी नॉलेज जा रहा हूँ चाहना रे अच्छा दिन हो उठते हमारे हरे हुए मी भी मार चलो ऐसे बोलते हैं ना ये कहाँ नहीं सुमन जाती हूँ छह सौ रुपये आ रही ना नहीं आम छह सौ रुपये आ रही ไอ้มาอย่างที่อันนี้ต้องเจ็ดต้องยาวอันนี้ต้องเดียวตรงนั้นเดียวไม่รู้มาคุยยี่สิบห้าปีไอ้เรื่องตรงนั้นเราก็ว่าเป็นอะไรไอ้หัวเลยอ่ะตาเนี่ยติดตัวไปมาตู้เย็นมือยังกลายจะหัวเนาะแต่ถ้ามาส่วนว่าเจ้าหน้าที่มันน่าจะมันน่าจะคุณมาที่เช็ดทับไปได้ก็มาแค่ตาเนี่ยเงียบอยู่มาเนาะตู้เย็นมือเรากลายจะแค่ที่เนี่ยตายมีเช็ดเนาะแต่ภาวะจะจารีชี้เช็ดที่เช็ดละฮะผมจะลีสวยอ่ะตาลีสวยกว่าเช่นยังที่จะมาสักหนึ่งมาตั้งยังตั้งยังที่โทรเลยไหมจะตาตั้งยังเลยสุดรูสเต้เนาะรูสเต้รูสวีโดนั่นแหละมาตั้งนู่นยังได้ทุกโทรเลยติ้งเมทัลเล็กเนาะไอ้นั่นกูโทรเลยโทรมาเช่าป้าบาลีป้าบาลีจะเอาในตัวดูสวยไหมไปจะช่วงนี้มาพี่ลงมาดูว่าเสสักลิเทอร์นะตัวเด็กแต่เฉพาะที่ไปนี่มาดูเลสซ์ไหมจำเนาะพี่ช่วงดีดีนาดีอะไรเลยเอามาพี่ได้ไหมที่ก็อะไรชูดีอะไรได้เนาะเพราะเราไม่จำเนี่ยผมนั่นไอ้มาเจอวาลินันเนี่ยลิเทอร์วาลินายอเทอร์ใช่ไหมอ่าไปอย่างนี้วันนี้สักนะเออที่มาถ้าเกิดดีน่าลีมาดีน่าลีมาเชื่อว่าไอ้คนน่ะไอ้เช่นเจ้าหนี้น่ะไอ้เช็คลีดูดีอะที่เคลียร์ไอ้เช็คลีนะปีป้านะสัตว์ไอ้เช็คลีเชื่ออะไรไม่เนี่ยสวยที่พอลีเนาะนะเจ้าหน้าที่เขาเนี่ยไง
people people not people in the dirty toilet huh me in the water toilet ပြီးရင်အဲ့ဒီကောင်ကိုပို့တော့ချက်ပါလို့မလို့နောက်ခံ background လေးနည်းနည်းရှင်းပြီးမယ်ပြီးရင်ချက်ကလေးမှာကျတော့ set ဟိုဆက်ဆက်လေးအောက်ကောင်လေးနော်အမျိုးတခြားလေးပို့လိုက်ပါအရင်ကြီးအသေးသေးချက်ဆွဲကြမယ်နော်ကျတော့အာမပြောဘူးအခုကျတော့မပြောဘူးဆွဲလိုက်ကနော်ဆွဲရင်မပြောဘူးတခြားကျတော့သဘောပေါက်အောင်နောက်ခါကျရင်ကျတော့ရွှေ့လို့ရပါရွှေ့ရတော့လေမကောင်းတဲ့ရွှေ့ရတော့မဟုတ်ဘူးပေါ့နော်ဒီတော့ဘယ်နာမှာပါဆွဲမယ်ကွာတွေ့ရပါပြီအသိပါပြီအဲ့တော့ပုံတပုံကျတော့အနည်းဆုံးတပုံနှစ်ပုံလောက်တော့အရင်အများကြီးဆွဲတယ်နော်ကျက်သွန်နေရစာအထင်မသေးနဲ့ဟိုကျက်သွန်နေချက်တော့နေ့စဉ်မိဖို့ကြောင့်လည်းမနော်မျိုးသမီးဆိုမိဖို့ကြောင့်လည်းကျက်သွန်နေမြင်ရဆိုပြီးတော့လေဒါလေးများဆိုပြီးတော့အထင်မသေးနဲ့ကျက်သွန်နေကိုတဦးနှစ်ဦးပြောင်းရဆွဲကြည့်လိုက်နော်ကျက်သွန်နေကျက်သွန်နေဂျင်းလေးမှာစားလေကျတော့အဲ့လိုဆွဲကြည့်လိုက်ဆွဲကြည့်လိုက်တဲ့ခါမှာတိအလွတ်ရပါတယ်လက်ပါနှစ်ပုံသုံးပုံလောက်အနည်းဆုံးဆွဲကြည့်လိုက်ဆွဲကြည့်လိုက်အလွတ်ရအောင်နော်ဟုတ်ပြီဒီနောက်လေးမှာရှယ်နော်ညီညွတ်အောင်လေးနဲ့နည်းနည်းလေးတုံးလေးတွေမှာဖြစ်ပါမယ်အဲ့ဒါဆိုပါဖြစ်လာမယ်ဆိုလို့ရှိရင်နော်အလင်းမောင်ကွဲထွက်ပြီးတော့မှအပေါ်မှာဟာလည်းပေါ်လာနော်နော်အဲ့မှာလည်းတွန်းတွန်းတက်လေးလိုက်ချင်လို့ရှိနော်တွန်းတွန်းတက်လေဟုတ်ပြီဒီမှာပန်းရောင်နည်းစရုပ်ဟောဒီမှာနော်ဒီပန်းစီရောင်နည်းစရုပ်အဲ့အနာကအကွင်းလိုပါနဲ့ကြောင်းနော်လက်စုပ်ပေါ်မှာမကြောင်းဘူးသူ့လိုက်ချင်ဒီလိုရှင်ပါနော်။ဘိုင်းရောင်ပန်းမြောင်နဲ့ဒီလိုဆွဲချလိုက်တယ်။ပြီးရင်အဲ့ခေတ်မှာချက်အဝါလေးဆက်လိုက်တယ်။အဝါလေးထည့်လိုက်တယ်။ပြီးရင်အဲ့ထည့်ကတွဲလုံးလေးကြာရင်အရှူလေးပေါ်ဖို့အတွက်ကိုရှယ်ကအောက်ခံရောင်လေးမှာနော်။မြောင်နဲ့ရှင်ပြီးမှဒါသာပါလို့ပေါ်ပြီးလက်ထွန်းထွန်းနဲ့လည်းပါထည့်လိုက်တယ်။ဟုတ်လားအဲ့တော့အသေးစိတ်ချက်ချာကြီးချက်လို့ဆွဲကြတာမလို့ဘူးအဲ့တော့ခုနပြောလို့လေဘာဘာဆိုတော့ချက်လို့တိလို့ရှင်တခါချက်လေအနီးကအပြင်မှာနေလာတယ်ခလားအပြင်မှာအဲ့ဒီပန်းမွင့်လို့အနီးကယူကြီးပြုတ်ပြဲကြီးလေလားအဲ့လိုနေလာနေလာတဲ့ခါမှာတိလာအောင်ဒါတားလေးတစ်ခုဆွဲပြမယ်နော်ဒါလေးကဖီပေါ်လေးနဲ့သူချာချာရောင်လေးမှာဖြစ်နေအော်ဒီကောင်ကြတော့နော်ဒီကောင်ကြတော့အောက်ပိုင်းကိုမြင်နေတာအောက်ပိုင်းကအမှောင်ပါအဲ့တော့ဒီကောင်ချက်အမှောင်ရောဆိုတော့လုံးဝအုပ်ချပါလိမ့်မယ်။နောက်ပြီးအနာသားလေးကိုချက်ဖိပေါ်လေးနဲ့မိညောင်းလေးပေါ်တယ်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 ပြီးရင်အနာသားလေးမှာနော်အချောင်းချောင်းလေးမှာလက်စုပ်ပုံအချောင်းချောင်းလေးလုပ်တယ်ဒီလိုရှင်ပန်းရောင်လေးနဲ့အသားလေးနော်ကြောင်ကြောင်လေးပေါ်ဖြစ်တယ်ပြီးရင်အဖီးပေါ်လေးနဲ့အဆက်ဆက်ကလေးတွေနော်အကောက်အကွေးလေးတွေဆွဲကြည့်မယ်အရင်လိုရှင်မလေးနော်အရင်နဲ့နော်အရင်နဲ့မလိုက်ထည့်အဖီးပေါ်နဲ့သွားနော်အဖီးပေါ်နဲ့သွားအတောက်နဲ့ကြီးပြီးတော့မာပါလေအပူစိမ်းလေးနော်အပူစိမ်းရောင်ဆိုတော့ဒီအစိမ်းရောင်လေးပြီးသားအပူစိမ်းလေးထပ်ထည့်ဒီမှာလည်းထပ်ထည့်နော်အပူစိမ်းမပြောသေးအမှုရောင်များတအားလှတယ်နော်အဲ့မှာသွားပြီးတော့အရင်ဒီလေးစိမ်းပြပြရေတော့မစွဲနိုင်ဘူးကလည်းဒါပြောက်သွားမသားပါဘူးဒီမှာလည်းဒီဘက်ကနေဒီမှာမပြောခိုင်ကိုပုတ်ပြီးတော့မှတော့ဒီလိုအခက်ကလေးထွက်လာရှိနော်ခဲအခက်ကလေးချင်နေလေးညီအောင်လေးနဲ့ဖိဆွဲလိုက်ဒီအနာသားဒီအတွင်းသားတွေဖိဖို့လေးခေါ်ထုတ်ပြီးတော့မှနိုင်ပြီးတော့မှနော်ဟိုလေးပေါ်လိုက်နော်တဖြည်းဖြည်းနဲ့ပေါ်လာနော်တွေ့လားကျောင်းလေးနော်အနာသားလေးဖိဖို့လေးနဲ့ညီအောင်လေးနဲ့ပေါ်ပြီးရင်ကျတော့အနာသားဒီအကွင်းလေးတွေကိုဒါလေးမနော်ဒီထိတ်ချုံလေးနဲ့ကွင်းကွင်းလေးလိုက်လို့ I think success နော်
比如寻找半夜路的呢，打的，你要的呢，有没？飘飘色彩的有没？变太麻烦，我话的呢，你出来呢？哎，比如说嘞，我之前如果来嘛，不记啥说个单子，哎，你嘛半夜去是吧？啥啥没事，我们记得不对了。他们假如是话，现在家来了嘛，对，我的包要求拿来了，那免得了，别嘛都给我们写了嘛，像我的包的也要求拆的，对啦。对哇，沈阳也望洋是路线的路的是沈博的天哦。新埔开了呀嘞，新埔的，新埔都那边都开了，刚刚我们卡拉巴桑那边了，结束的巴拉马加三千八一样，那都开了，对啦。这你我看刚说，那边谁没在路的？那就好用呀了。那就一样，他们那是谁多么多呢？那是谁安点伢嘞？没多难嘞，别多。OK。沈阳说，你妈的现在咱宁远有呢嘞，宁远有路呀嘞，比如说我那边路，喏，没烟路，开烟路的，小路呀，喏，宁远的呀。哎，有的不咯，有么带哟？哎嘛，别在那带过，我们拉了，我们都改了，我们别过嘞。哎，就是那苏德里家，卡拉巴什么那个苏德里家，其实也卡拉巴塞吧，那个人我别过嘞，那我呢，没懂那个带不啦？我不明白多啦，啊？你妈嘞，滴滴，奥利马车班，奥利来车来对了，啊，这车路说卡拉那带，你记得不？啊？我说一说那马车路。Hello，卡拉布兰尼都得了，喏，马吉，我马吉，老外吉，马吉，这些朋友出来，这朋友嘛，那么对的，对了，喏，我嘛要些不要的，咱们第一晚的朋友也嘛出来，我说第一下做生意的，咋啦，喏，给提供的钱呢，你先没？我冒昧给的呢，买，那那提供的便宜了嘛？你后面的欧莱，欧莱嘛多吧，别多了，所以毛用的嘛一样的嘞，对吧不？第一嘞，提纲那点么贵吧，贵怎么贵？贵一样多呢，对啦。啊，或者像你用的在欧莱的，那天爸爸的在欧莱的，现在你娃儿在那里不欧莱的，对啦，比欧莱的，小点的干一点，现在怎么样呢？欧莱的，他那边别多了，是不是？像我，我多了嘛，毛的嘛家里要么最大哇。对，这门个表弟你就喜欢的，然后咱们小样嘛也不忙的娃娃对了，这都要娃娃，那，然后娃娃就是这妈为家办没，这妈办了那天呢，办没家是嘞，这妈就办了那天呢，没家是啦。对吧？这些皮囊里嘛，这些里，皮囊里这些里嘛，那大大把皮囊里是咯。Hello blue red 的啦，Hello blue red 的呢，嘛子，皮囊里嘛子，然后我这样变啦。龙猫难找到，龙猫难找到。我不念了，啊，别的没来听。啊，这个第二礼拜末路了，第二礼拜路线那个难的了。哎，第二礼拜那叫你了，妈妈叫的，说叫的那爷包夜小路对了。他说爷路哪那么高？喏，爷路哪那么高？叫路哪那么高？不要那么高，咋的嘛？不要那么难的喏。我不，弄得下个的呀？我懂得呀，喏，懂得呀没？懂我呀？哎，这些路的嘛，路哇不，这些路毕竟那奶奶不喏，哦，啥啥的嘛，路线喏，路边路不喏，假如来路边，路边那些，今天嘛，下雨天了，巴山路没嘛对啦，俺们先不拆来了去，等我哦，我表哥等我不远了去，对啦，等我奶奶家还远呢，等我对啦，喏，等我过来，我大伯家来一样去做喏，而且路阿拉的第二礼拜五也是阿拉的假如，奶奶的亲戚啊。咱们这不是干这种的，人家嘛八台，喏，八台多，这个表来是吧？江西，喏，还有这些他妈地地外站没？地地外站没？地哪地外的站没？喏，地哪地外的站没？大里外站没？喏，在那工地的老师傅。
แกที่เก่าที่เก่าสรุปชินะครับคุณเล่นเซิร์ฟมาวาเซิร์ฟนะเนาะที่น้ำมาเนี่ยอีวีอันวาลูที่เก่าเอาไว้เข้าไปเลยอะเนาะเอาไว้เข้าไปเลยเอาเสร็จโฮมาเปลี่ยววินมาเลยโฮแล้วมาวาวาเลยช่วยวาช่วยตัวมาเนาะแล้วมาวาวินช่วยวาหาเลยสิละเข้าไปไหมไอ้วาเข้าไปส่วนเชื่อว่าเทลุยาเล่นมอเทลุยาเลยปีนี้ยูยาเลยตัวบ้าเอาวาเข้าไปส่วนเลยเปียกประกุตัวบินเนาะเปียกประกุตัวบินส่วนเลยมามาโอ้ว่าบอกเชื่อเสียงสักหนึ่งแบบบ้านเสียหนาดูเนาะนิ่งเงียบเลยเนาะเงียบเงียบอยู่เฉยเลยบางตัวแล้วว่าเงียบชอบดมเอาว่าพ่อวิสุทธิ์เลี้ยงมอเทลุยาเลยนิ่งเงียบเทลุยาเลยบ้านเสียหนาดูเงียบเงียบเนาะชายอย่างนี้เทลุยาโอ้เชื่ออะไรที่เขาทำที่เขาเนี่ยว่าเพี้ยนเด็ดสุดเลยที่เขาเนี่ยมันยากเช่นไรแต่เปรียบอย่างเนาะมันยากเช่นไรที่เขาหน้าก็ยังคุ้นเชื่อว่าพ่อตายเลยดีน้ามาชี้เดียวว้าวหรอดีน้ามาชี้เดียวที่แบบว่าเส้นผ่านเนาะอะไรเลยอย่างเนาะดีน้ามาอันนี้มองเล่นตะกอยมาจะมาดีน้ามาเข้าไปวนนะชี้นะเข้าไปวนเอาเชื่อว่าพ่อของสูงจะมาดีรู้ได้ใช่อยู่แล้วเลยอย่างเนาะดูละอันนี้เลยพ่ออะไรด่าไอ้เราพี่ตัวเล็กสุดดีน้ามาที่ตัวเล็กอ่ะเขาพี่ตัวเล็กเข้าไปมาเว้ยว่าได้สุดเลยฮาเลยเนาะอย่าดีน้ามาเลี้ยอุจจาระชี้เลยดูนะเนาะเต้นเสียงสวยนะอะไรไปสวยเลยอย่างလုံးဝမစောပဲနဲ့တိုင်းမဲ့ဟိုဘာမှ play မို့ platform မျိုးစွဲလိုက်လေရပြီးသွားပြီလေကိုရေးချင်တာဒါပြက်ကိုပြက်ချင်တာဒါလေးပြက်ချင်တာဒါလေးကိုကစိတ်တိုင်းညာစွဲပြီးသွားဆိုရင်ကျန်တာเนาะ short ချလိုက်လို့ရအဲဒီကောင်ပြက်ချက်အစိမ်းလေးဖောက်မယ်ဟုတ်နော်ဒီကောင်ကိုပေါ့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 ချင်းလို့ဒီကောင်ကိုနှက်ချလိုက်လေရဒါပေမဲ့မနှက်တော့ဘူးပြန်မထားဘူးနော်ပြီးပြီအဲ့ဒါဆို